ကိုဒီလိုထောက်ပြနာတော့ဖြစ်သွားတာပေါ့ကျွန်တော်တို့ကတော့ဟိုဒီလိုဖြစ်မယ်ဆိုတာလဲကျွန်တော်တို့လူကိုကလည်းသတိပေးထားပြီးသားဗျအားလုံးပံပပဝေလာနိုင်ပြီဆိုတာလဲကျွန်တော်တို့ကြည့်ပြီးတော့သိထားပါတယ်အဲ့ဒါကလည်းရန်သူနဲ့တခဲမဲ့ပုဂ္ဂိုလ်တွေလို့ကျွန်တော်တို့ဒီလိုပဲမှတ်ယူရပါတယ်အဲ့တော့ကျွန်တော်တို့ကဟိုသူတို့ဒီလိုထောက်ပြလိုက်တာအာဆက်မှပြပြတတရပြီးတော့မှဒီလိုဆက်ရပြီးတော့ဒီဆက်ပြီးပေါ့အဲ့ဒါတော့ကျွန်တော်တို့အတွက်ဆစ်ဆင်းလေးလေးဖြစ်သွားပြီပေါ့အဲ့ဒီလိုပဲကျွန်တော်တို့မှတ်ယူရမယ်ဟိုကျွန်တော်တို့ကရန်သူကိုပြပြတတတတ်ပြီဆိုတော့တရားဝင်ဆုံးဖြတ်ချက်ကတော့ဒါအတီးပဲဗျအဲ့ဒါတော့သူတို့ဟာသူတို့လူပုဂ္ဂိုလ်သူတရားသဘောထားတွေဖြတ်ပြနေတော့သူတို့ကိစ္စမဖြစ်တဲ့ကျွန်တော်တို့ဖွဲ့စည်းရတာဖြစ်စေချင်မရှိဘူးကျွန်တော်တို့ဖွဲ့စည်းကရန်သူနဲ့ပူပေါင်းတဲ့လူမှန်တမျှကပြည်သူရန်သူဖြစ်မယ်ကျွန်တော်တို့ဖွဲ့စည်းရရန်သူဖြစ်မယ်အဲ့ဒါတော့ကျွန်တော်တို့ပြောနိုင်တယ်ဗျအခုဒီမဲ့ဆက်ကကျွန်တော်တို့ဒီအာနာမသိရှိတုန်းကတော့မြက်ဆက်ဆိုတာမြို့နယ်တစ်ခုဖြစ်တယ်အခုအာနာသိရှိတော့သူတို့ရဲ့ရေကောက်ပွဲအတွက်တရားစင်ကအဲ့ရလေးခုဆိုတော့မှတွေ့ချက်လေအဲ့ဒါမက်ဆက်ပါလေအဲ့တော့မက်ဆက်ကသူတို့အတွက်ဒီကောင်စီအတွက်ခရီးတစ်ခုပေါ့အဲ့တော့အဲ့ဒီခရီးတစ်ခုကိုကျွန်တော်တို့တိတ်ပိုက်လိုက်ပြီဆိုတော့သူကသမိုင်းမှာခရီးတစ်ခုကိုဒီတော်လိုက်ရဲ့အားစုကတိတ်ပိုက်ခဲ့တယ်ဆိုတော့သမိုင်းကဒါပရမဆုံးဖြစ်တယ်အဲ့တော့သူကတော့ခုနကအဲ့ဒါကိုသူသိခံနိုင်မှာမဟုတ်သူလက်ခံနိုင်မှာမဟုတ်သူကတော့ပြန်ရရေးသူကတော့တဲကစူးစားမှာဖြစ်တယ်သူ조사တာနဲ့သူသူပဲကျွန်တော်တို့ကလည်းဒီညီညီညွညွနဲ့အားလုံးပူပေါင်းဆောင်ရွက်ပြီးတော့မှတက်ညီလက်ညီပြခုခံသွားမှာပဲဒါကျွန်တော်တို့ရဲ့တောင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ဒါလက်ဆက်ပဲကျွန်တော်တို့ခရီးတစ်ခုကိုတင်နိုင်ပြီးပြီကျွန်တော်တို့ဆက်ဆက်ဒီဆက်ပြီးတော့မှဆက်တိုက်နေတယ်အခုကလည်းကျွန်တော်တို့သူတို့စစ်ချက်လေးရဲ့တကြီးကိုကျွန်တော်တို့ရှီမှာလေကြောင်းရကာကွယ်တဲ့လက်နဲ့ဘာတစ်ခုမှမရှိခင်းနဲ့ရှိတဲ့လက်နဲ့ကျွန်တော်တို့ရှိတဲ့ဟာနဲ့ကျွန်တော်တို့ပြတ်ဆက်နိုင်ခဲ့တယ်ဒါကကျွန်တော်တို့ရဲ့သက်သေပဲအဲ့တော့သူကဒီခေတ်တခုကိုပြန်လို့ချင်းပါဆိုတာတော့သိချပါတယ်သူကတော့ထိုးစစ်ဆင်တဲ့ကိစ္စတော့နီးမျိုးဆိုနဲ့သူလုံမှာတော့ကျွန်တော်တို့သူယုံကြည်ကြတာပဲဒါမဲ့အဲ့ဒီထိုးစစ်မှန်တမျှကိုကျွန်တော်တို့ကဒီလူတွေ့ရဲ့အင်အားနဲ့ကျွန်တော်တို့တော်လာရေးစုပေါင်းတပ်ဖွဲ့တွေရဲ့အင်အားနဲ့ရချိုးပြီးမှာပဲဘာနဲ့ပဲလလာကျွန်တော်တို့ရချိုးပြီးမှာပဲအခုသက်သေပဲဥမာကျန်ရည်ပစ္စည်းကျွန်တော်တို့ပြစ်ချပြီးဒါအသက်တွေပဲဘာပဲလလကျွန်တော်တို့ကတော့ရှင်မုံးပါပဲအဲ့တော့ကျွန်တော်တို့ကဒီခုခရတခုထက်သိပြီးပြီအဲ့ဒါနဲ့ကျွန်တော်တို့ကရှင်နာမြစ်သိနေမှာမဟုတ်ပါဘူးကျွန်တော်တို့ကနေပြီးတော့ဖြစ်အာနာသိနေဖို့အတွက်ပြည်သူလူမျိုးဖို့အတွက်ကျွန်တော်တို့ကဆစ်ဆက်သွားမှာဖြစ်တယ်ကျွန်တော်တို့ကဒါရနေမှာမဟုတ်ဆိုတော့ကျွန်တော်တို့ဒီအားလုံးပေါ်လာရေးဖွဲ့စည်းနဲ့သူတကွအပွဲရရည်ဖြစ်ချက်သွားမယ်ဆိုတာကျွန်တော်အတိအကျပြောလိုပါတယ်ကျွန်တော်တို့လက်တွဲဆောင်ရွက်ပူးပေါင်းဆောင်ရွက်သွားဖို့ဆိုတဲ့ဟာကဟိုအနာဖိတ်ပြီးကတည်းကကျွန်တော်တို့ဖွဲ့စည်းကထုတ်ပြန်ကြေညာချက်ထုတ်ပြီးသားဖြစ်တယ်အဲ့ဒီထုတ်ပြန်ကြေညာချက်ကိုကြည့်လိုက်ချင်းအဖြစ်တာရန်ပူပေါ်မှာရန်ကစီးပြပြီးသားဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီအနေပြီးတော့မှစစ်ရေးပြည်ပခတ်ဖြစ်တဲ့ကာလမှာကျွန်တော်တို့ဖွဲ့စည်းကကြရခန်းကနာကနေကျွန်တော်တို့မြို့ဝဲနီးတော်လကောင်းပေါ်တိန်နီးတော်လကောင်းနီးမျိုးစုံနဲ့ကျွန်တော်တို့ဒီဥပဆောင်ရဲ့အားလောက်ခဲ့ပါလေဒီကနေ့ဖြစ်ပေါ့အဲ့တော့ကျွန်တော်တို့ပြကြည့်မယ်ဆိုရင်အနာသိပြီးတော့စီးရပြတ်ကဖြစ်တဲ့နေ့ကနေဒီကနေ့ကျွန်တော်တို့23ရက်နေ့ကျွန်တော်စပိုက်တဲ့နေ့ရှိတာကျွန်တော်တို့ကတပိုင်းပေါ့အဲ့ဒီတပိုင်းကလည်းကျွန်တော်တို့ရဲပေါ်ဒီအများကြီးအသက်ရှင်အစားမျိုးဖြစ်ကတိခရရတဲ့ဟာရှိပါတယ်ကျွန်တော်တို့ KNDF ဘက်တစိတ်တပြီးတော့မှ KNDF နဲ့ဒီတွဲတိုက်တယ် PY နဲ့ဒီတွဲတိုက်တယ် KNDF ဘက်တစိတ်နဲ့ဒီတွဲတိုက်တယ်အဲ့ဒါတွေကကရကပဲအဲ့တော့ကျွန်တော်တို့ပူပေါင်းဆောင်ရွက်မှုကအရင်ကတည်းကရှိတယ်အခုလည်းကျွန်တော်တို့ခရတခုကိုတင်းနိုင်တယ်ဆိုတာကပူပေါင်းဆောင်ရွက်လို့ဖြစ်တယ်ကျွန်တော်တို့ဖွဲ့စည်းခဲတိုက်နေတာမဟုတ်ဘူးဖွဲ့စည်းတခုထဲတိုက်ရင်ဒီလိုအောင်မြင်မှုရမှာမဟုတ်ဘူးအဲ့တော့ဒီအောင်မြင်မှုကကျွန်တော်တို့အားလုံးပူပေါင်းဆောင်ရွက်လို့အောင်မြင်တယ်ဆိုတာကတော့ရင်းနှီးလို့မရဘူးဖြစ်တယ်။အဲ့တော့ကျွန်တော်တို့တန်တဲ့ပေါ်လိုက်အားစုဒီအားလုံးဒီကိစ္စနဲ့ပတ်သက်ပြီးတော့မှညီညွတ်မှရမယ်ဆိုတဲ့ဟာကျွန်တော်တို့ကပုပ္ပလလေး message ပေးတယ်။ကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဆက်ဆက်ပြီးတော့မှ
อันนั้นเช่นนี้เนี่ยจะทิ้งโมโหด้วยเดี๋ยวเช่นไปเดี๋ยวเช่นนั้นก็อาจจะมุ่งสู่ฉันรู้ผู้บังคับสิ่งใดสิ่งใดฉันรู้ว่าที่ตั้งบ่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 สิ่งใดสิ่งใ
ตอนนั้นเลยอยู่ตอนนี้เป็นมาที่เด็กแต่ท้องงาอันนี้ท้องงาเนี่ยชาวสัตว์ตัดพืชดีจ้ะจะนอนดูเนี่ยผู้ปองจะนอนดูเยอะตายยิ่งคงสิกุลิตายยิ่งที่ตัวเจ้าเลยเด็กตัดพืชดีเนี่ยมาทำให้ผู้ปองตัดพืชดีเนี่ยผู้ปองวิ่งออกมาเอ็มมาสิสิงห์ลาลูนี่เนี่ยยังดูสิเจ้าอุทิมเอาเยอะเนี่ยมีเจ้าอย่างลาลูนี่ก็หลับที่เด็ก ที่อะไรนั่นน่ะที่อันที่เรามาคุกคามที่เรามาทุกข์เสียใจตลอดเลยเสียใจตลอดเลยไอ้ด่าเราก็ฟังที่แบบนั้นที่เราอยาก